မင်္ဂလာပါ PK Sports ကပါဗျကျွန်တော်တို့ BSC 200S နဲ့ 300D အထူးသဖြင့်တော့ဒီကာလာပါတဲ့ BSC အလုံးလေးတွေမှာကျွန်တော်တို့ theme color ချိန်ကြီးလေးကိုကျွန်တော်ပြောချင်လို့ပါเนาะညနေစပိန်စီမထွက်ခင်လေးကျွန်တော်ဒါလေးကိုမျှဝေချင်လို့เนาะကျွန်တော်တို့ theme color ပြောင်းတာလွယ်လွယ်လေးပါ setting နဲ့ကိုကျွန်တော်တို့သွားပါမယ် setting နဲ့မှာဒီမှာ theme ဆိုတဲ့နေရာလေးရှိရယ်เนาะအဲ့နေရာလေးတစ်ချက်ထောက်လိုက်ပြီးမှကျွန်တော်တို့ theme color ဒီမှာเนาะအလဲမှာအဲ့ဒါလေးကိုရွေးပြီးတော့ဒီမှာကိုလိုတဲ့အရာလေးကိုပြောင်းလို့ရတယ်เนาะဒီမှာကျွန်တော်ပြောင်းကြည့်ပါမယ်ဒီအရာလေးเนาะအဲဒီမှာเนาะပြောင်းသွားတယ်เนาะကျွန်တော်ထပ်ပြမယ် theme ကိုဝင်မယ်အဲဒီမှာသူက desktop theme 1 theme 2ဆိုထပ်ရွေးလို့ရတယ်ထားလိုက်ပါတော့အလဲမှာเนาะကျွန်တော်တို့ဒီမှာအခုတော့အစိမ်းလေးထပ်ရွေးကြည့်မယ်မဟုတ်အဝါပေါ့ဗျာเนาะပြောင်းသွားပြီเนาะဒီမှာလဲသူကဟို 200S မှာလဲအဲ့လိုမျိုးပဲကျွန်တော်တို့တွားရုံပဲเนาะသူကတော့ touch မရလို့ဘေးကနေပြီးတော့ကျွန်တော်တို့တွားမယ်เนาะနော် setting နဲ့က theme theme နဲ့ကကျွန်တော်တို့ theme color မှာရွေးသွားလို့ရှိရင်အဆင်ပြေပါတယ်လို့เนาะဒါလေးတစ်ချက်လာပြောပြတာပါเนาะကျေးဇူးတင်ပါတယ်